ရနယ်ဒိုရဲ့ဘဝမှာအဆိုးဝါးဆုံးချိန်ကာလတစ်ခုလူတိုင်းမှာခက်ခဲတဲ့ချိန်အဆိုးဆုံးချိန်တွေနဲ့ရင်ဆိုင်ရတဲ့ချိန်ကာလတွေဆိုတာတသက်မှာတစ်ချိန်တော့ကြုံရစမြဲပါပဲ။ချမ်းသာတဲ့သူပဲဖြစ်ဖြစ်ဆင်းရဲတဲ့သူပဲဖြစ်ဖြစ်ဘယ်သူမှဆိုဘဝမှာအဆိုးဆုံးချိန်ကာလတစ်ခုကိုမလွဲမသွေဖြတ်တန်းရတာကြီးပါပဲ။အဲ့လိုမျိုးအချိန်ကာလတွေကိုဖျက်တမ်းရတိုင်းစိတ်ဓာတ်တွေအောက်ဆုံးထိမရောက်အောင်ကြံ့ကြံ့ခံနိုင်မှသာအောင်မြင်မှုအသေးဝင်တွေကိုခံစားရမှာဖြစ်ပါတယ်။အဲ့လိုလူတွေထဲမှာကမ္ဘာအကောင်းဆုံးဘုရင်သမားရန်ဒိုလည်းပါဝင်ဖြစ်ပါတယ်။ရန်ဒိုဟာလည်းသူ့ဘဝရဲ့အဆိုးဆုံးအချိန်ကာလတစ်ခုကိုပြီးခဲ့တဲ့နှစ်ပိုင်းကမှဖျက်တမ်းခဲ့ရသူဖြစ်ပါတယ်။ဒီကြောင့်အနေနဲ့ပတ်သက်ပြီးရန်ဒိုက TVI နဲ့အင်တာဗျူးမှာ2018ခုနှစ်တုန်းကဖြစ်မဲ့ထင်ပါတယ်။အဲ့ဒီနှစ်ကိုဖျက်တမ်းရတာကျွန်တော်ဘဝရဲ့အဆိုးဆုံးအချိန်ကာလတစ်ခုပါပဲ။အရာတိုင်းကအဆင်မပြေဘူး။ဒါပေမဲ့ကျွန်တော်ဟာ professional ပြပြတတပဲကျွန်တော်အလုပ်ကျွန်တော်လုပ်ပြီးဖျက်တမ်းခဲ့ပါတယ်လို့ပြောပါတယ်။ရဒိုဟာလောကဒဏ်ရဲ့အနေအမြင်အတဲကြတွေကိုကြံ့ကြံ့ခံရင်ဆိုင်နိုင်တဲ့ရင်ဘတ်ကြီးရှိသူတွေအဖြစ်ပါတယ်။သူ့ကိုမနာလို့မုန်းတီးသူတွေကမရင်းသမားလို့ဆွဆွဲချက်တွေဟာသူ့ဘဝကိုအနာကျင်ဆုံးအရာတွေပဲဖြစ်ပါတယ်။ရဒိုဟာပြီးခဲ့တဲ့2018ခုနှစ်တုန်းက Las Vegas Club မှာတည်ကျွမ်းခဲ့တဲ့ American Model တူဦးကိုမရင်းကျင်းခဲ့တယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ရင်ဆိုင်နေခဲ့ရခြင်းဖြစ်ပါတယ်။ရဒိုကလူတွေကကျွန်တော်ကိုမေးခွန်းနေမေးကြတယ်။ဂုံသိခါပိုင်းနဲ့ဆိုင်တဲ့မေးခွန်းတွေလေ။အဲ့ဒီမေးခွန်းတွေကတကယ့်ကိုနာကျင်ရပါတယ်။အရန်ကိုနာကျင်ရပါတယ်။အတူတူပြင်ကျွန်တော်အတွက်ပေါ့နောက်ပြီးကျွန်တော်မိသားစုကျွန်တော်အမျိုးသမီးဒါအပြင်ကျွန်တော်ရဲ့သားကြီးကလည်းဒီစကားတွေကိုနားလည်နိုင်တဲ့အရွယ်ရောက်နေပြီသူအသက်6နှစ်ရှိနေပြီဆိုတော့ဒီကိစ္စတွေကိုကောင်းကောင်းနားလည်နေပြီအဲ့ဒီနှစ်ကကျွန်တော်အတွက်အဆိုးဝါးဆုံးအချိန်ကာလတစ်ခုပါပဲလို့ပြောပါရစ်ရဒိုဟာသူ့ကိုဆွဲချက်တင်ထားတဲ့ဆွဆွဲချက်တွေကိုတရားဥပဒေနည်းလမ်းတကျဖြင့်ရှင်းခဲ့ပေမဲ့သူ့အနေနဲ့နောက်ကွယ်မှာမိန်းကလေးတွေကိုမွေပေးပြီးနှုတ်ပိတ်ခိုင်းထားတယ်ဆိုတာမျိုးလည်းပြောဆိုခံခဲ့ရပါတယ်တချို့ဆိုရင်ရဒိုစီကနှုတ်ဝိကအဖြစ်ဒေါ်လာ 3,500,000 ထိရခဲ့တယ်လို့ကောလာဟာလာသတင်းတွေထွက်အောင်ပြုလုပ်ခဲ့ပါသေးတယ်။ဒါပေမဲ့လည်းအမေရိကန်တရားရေးမှန်တိုင်ရဲ့တာဝန်ရှိသူတွေရဲ့စစ်ဆေးချက်တွေအရရဒိုအနေနဲ့အဲ့လိုကိစ္စမျိုးကိုလုပ်ခဲ့ဘူးခြင်းမရှိဘူးဆိုတာထင်ရှားပေါ်လွင်စေခဲ့ပါတယ်။ဆက်လက်ပြီးရနယ်ဒိုကကိစ္စတွေဖြစ်တဲ့အချိန်မှာကျွန်တော်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးစကားပြောရတာတတောက်တတာမရှိပါဘူး။ဒါပေမဲ့လူတွေကအကုန်သိကပိုင်းနဲ့ပတ်သက်ပြီးပြောနေဆိုနေကြတာဆိုတော့ငြိမ်းချမ်းနေလိုက်လို့ကလည်းမဖြစ်ဘူး။တကယ်ကိုခက်ခဲလို့မှတယ်။ဘာပဲဖြစ်ဖြစ်ကျွန်တော်ဖျားသခင်ကိုကျေးဇူးတင်ပြီးပါတယ်။ကျွန်တော်မှအပြစ်မရှိဘူးဆိုတာကျွန်တော်တတ်သိပြနိုင်ခဲ့ပါတယ်။ကျွန်တော်မိသားစုကျွန်တော်တငယ်ချင်းတွေနောက်ကျွန်တော်အကြောင်းကိုတရားသိရတဲ့သူတွေရှိပါတယ်။သူတို့ကျွန်တော်ပေါ်ထားတဲ့ယုံကြည်မှုကိုကျွန်တော်ဆက်ပြီးထိမ့်သိမ်းထားနိုင်ခဲ့ပါတယ်။အဲ့ဒီအတွက်ကျွန်တော်ကိုကျွန်တော်ဂုဏ်ယူတယ်လို့ပြောဆိုသွားခဲ့ပါတယ်။တက်ကလက်ကန်ထရီတရားရုံးကလည်း Las Vegas မှာရှိတဲ့ Ronaldo ပြဿနာဖြစ်ခဲ့တဲ့ကလပ်ကနေရရှိတဲ့သက်တေတွေကို Ronaldo ကိုမရင်းသမားအဖြစ်ဆွဆွဲဖို့လုံလောက်မှုမရှိတာကြောင့်သက်တေအစင်းကနေပယ်ဖျက်ခဲ့ပါတယ်။ Ronaldo ကိုဂုံသိက္ခာကြောက်အောင်ပြုလုပ်ခဲ့ပေမဲ့ Ronaldo ကတော့သူ့မိသားစုနဲ့အတူအရာအားလုံးကိုကြော်ဖြတ်နိုင်ခဲ့ပါတယ်။ဒါ့အပြင်သူ့ရဲ့သားဖြစ်သူ Junior Ronaldo ဟာလည်းဒီလိုကိစ္စမျိုးနဲ့ပတ်သက်ပြီးသင်ခန်းစာရရှိနေမှာသိကြပါတယ်။တပ်ဖြစ်နေပသက်ပြီးရနယ်ဒိုကလူတချို့ကသူ့ကိုမင်းဖေးတဲ့ပူကောင်းတဲ့ကစားသမားတွေရှိတယ်ဆိုပြီးပြောကြတယ်။အဲ့လိုချိန်ကြရင်ကျွန်တော်သူ့ကိုအမြဲတမ်းဆုံးပါတယ်။သူတို့ကဘာမှပြန်မပြောဘူး။သူဟာညံကောင်းတဲ့ကလေးတယောက်ပါ။ကျွန်တော်ဘာကိုဆိုလိုလဲဆိုတာသူကောင်းကောင်းနားလည်ပါတယ်။သူ့အနေနဲ့ကျွန်တော်ကြုံတွေ့နေရတဲ့ကိစ္စကနေသင်ခန်းစာကောင်းကောင်းရသွားမယ်ဆိုတာကျွန်တော်သိနေတယ်လို့ပြောဆိုခဲ့ပါတယ်။ရနယ်ဒိုဒီလိုမျိုးအဆိုးဆုံးအချိန်ကာလကိုဖျက်ဆီးခဲ့ရပေမဲ့အဲ့ဒီချိန်တုန်းကကွင်းထဲမှာသူ့ရဲ့ခြေစွမ်းပိုင်းကကျဆင်းသွားခြင်းမရှိပါဘူး။ပရီစတာဟာသူ့ရဲ့ခြေစွမ်းပိုင်းကိုဆက်လက်ထိမ့်သိမ်းထားနိုင်ခဲ့တယ်လို့အဲ့ဒီချိန်တုန်းကလည်းဂျူဗင်နဲ့အသင်းရဲ့အဓိကကစားသမားတစ်ယောက်ဖြစ်ရှိနေခဲ့ပါတယ်။လက်ရှိချိန်မှာတော့ရိုနယ်ဒိုဟာကိစ္စတစ်ခုကိုအာယုံဆိုင်လှုပ်ဆောင်နေပြီးတစ်ခုကတော့သူ့မိသားစုနဲ့နောက်တစ်ခုကအာရှအမေကကွင်းတိုင်းကွင်းတိုင်းမှာသူ့ရဲ့နာမည်ကိုဆက်လက်တောက်ပနေနိုင်ဖို့ပဲဖြစ်ပါတယ်။